လာပါရှင်ဘယ်အုံး education institute ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ပုံမှန်ပြထားတဲ့အတိုင်းပေါ့နော်ဒီကွာနေတဲ့ဓာတ်ပုံတွေကိုဘယ်လိုမျိုးကြည်အောင်လုပ်မလဲဆိုတာနဲ့ပတ်သက်ပြီးတော့ပြပြပေးသွားမှာပဲဖြစ်ပါတယ်ဒါအတွက်လိုအပ်တဲ့ application ကတော့ Rimini ဆိုတဲ့ app လေးတော့လိုအပ်ပါတယ်အဲ့ဒါဆို Rimini app ကိုဒါမေးသွားပြီဆိုလို့ရှိရင်တော့ Rimini ရဲ့ကိုဝင်လိုက်ပါမယ်So Rimini app ထဲကိုဝင်လိုက်ပြီဆိုလို့ရှိရင်တော့အရင်ဆုံးဒီလိုမျိုးပေါ်နေမယ်ပေါ့နော်အဲ့ခါကျရင်ဒီက get started ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါမယ်ပြီးတော့ရင်တော့ဒါကသူ့ရဲ့ app မှာဘာလုပ်လို့ရလဲဆိုတဲ့ပုံစံမျိုးကိုပြထားတာပေါ့နော်ဒီလိုမျိုးဝါးနေတဲ့ဟာကိုကြည်အောင်လို့ဒီလိုလုပ်ရတဲ့ဟာမျိုးပါပြီးတော့ရင်ဒီမြားလေးကိုနှိပ်လိုက်ပါမယ်နောက်တော့ပေါ်လို့မြားရဲ့အကောင်နှိပ်ပြီးသွားပြီဆိုလို့ရှိရင်တော့အခုလိုမျိုးပေါ်လာမယ်ပေါ့နော်အဲ့ခါကျရင်ဒီအပေါ်ကအမှားလေးကိုနှိပ်လိုက်ပါမယ်ဆက်ဒီမှာဆိုလို့ရှိရင်လည်းဒီကပေါ့နော် I will do it later ဆိုတဲ့ဟာနှိပ်လိုက်ရတယ်ဒါမှမဟုတ်လို့ရှိရင်လည်းဒီဘက်က give access to photo ဆိုတဲ့ဟာနှိပ်လိုက်ရတယ်ပေါ့နော်ခုနက I will do it later ဝင်နှိပ်ခဲ့တဲ့သူဆိုလို့ရှိရင်တော့ဒီမှာခဏတော့စောင့်ပါမယ်ပေါ့နော်ဆိုတော့ဒီလိုမျိုးရသွားပြီဆိုရင်ကိုလှုပ်ချင်တဲ့ပုံကိုနှိပ်လိုက်ပါမယ်ကိုကဒီပုံလေးကိုလှုပ်မယ်ပေါ့နော်ဆိုတော့ဒီပုံလေးကိုနှိပ်လိုက်ပါမယ်အဲ့ခါကျရင်ဒီက enhance ဆိုတဲ့ဟာလေးကိုနှိပ်ပါမယ तो ခဏတော့စောင့်ပါရယ်ပေါ့နော်တစ်ခါတစ်ခါကြားလို့ရှိရင်ဒီမှာကြော်ညာတွေလာတာလည်းရှိရဲအဲ့ဒါကြီးကြည့်ပြီးသွားပြီဆိုရင်တော့ရပါတယ်ဆိုတော့ဒီမှာဆိုရင်ခုနကဒီဘက်ကပုံစံငကို original ဓာတ်ပုံပေါ့နော်ဝါးနေတဲ့ဓာတ်ပုံကိုဒီဘက်ကကြည်သွားအောင်လုပ်ပေးလိုက်ပြီပေါ့နော်ဆိုတော့ဒီမှာဘာထက်ရှိသေးလဲဆိုလို့ရှိရင်ဒီအောက်က color ဆိုတဲ့ဟာမှာပုံမူလပုံစံအတိုင်းမဟုတ်ဘဲနဲ့ပေါ့နော်ဒီcolor ကိုပါပြောင်းပေးလိုက်တဲ့ဟာမျိုးလည်းရှိတယ်။ဒါနှစ်ခုပဲရှိရတာ။ဒါဆိုလို့ရှိရင်ဒါမူလကရှိရအရှောင်းပေါ့နော်။ဒီတစ်ခါကျတော့သူတစ်ခါလေးပြင်ပေးလိုက်တဲ့အရောင်ပို့ပြီးတော့စစ်စင်းစူစူလေးဖြစ်သွားတယ်ပေါ့ဒီအရောင်ဆိုရင်တော့။မကနကဟာနဲ့နှိုင်းရှင်ကြည့်မယ်ဆိုဒီလိုမျိုးလေးပေါ့နော်။ဆက်ဒီမှာဆိုရင် background ပေါ့နော်။ background နဲ့ပတ်သက်ပြီးတော့ဆိုလဲအရောင်ပါပဲအဓိကကတော့အဲ့အရောင်ဟိုလိုဖြစ်သွားတာမျိုးတောက်တာမျိုးအဲ့လိုဟာမျိုးပဲပေါ့နော်နောက်ဒီမှာဆိုလို့ရှိရင်တော့မျက်နှာပါတစ်ခါလေးကိုပြင်ပေးတာလည်းရှိတယ်ပေါ့နော်ဆက်ဒီမှာဆိုရင်မူရင်း original ပုံကကြတော့ဒီလိုမျိုးပေါ့နော်ဒီလိုမျိုးနည်းနည်းလေးမျက်နှာကလည်းဖောင်းနေတယ်ပေါ့ဆိုဒီမှာကြတော့ပြင်လိုက်တဲ့အခါမှာမျက်နှာလေးရရင်နည်းနည်းသေးသေးတော်တော်နဲ့ဖြူသွားတယ်ပေါ့နော်အဲ့လိုပုံစံပါပဲဆက်တာကတော့ before ပေါ့နော် before မှာဒီလိုဖြစ်နေမယ် after ကတော့ဒီလိုမျိုးပေါ့ဆိုအားလုံးပြီးသွားပြီဆိုလို့ရှိရင်တော့ဒီဘက်ကဒီညားလေးပေါ့နော်အောက်ကျနေတဲ့ညားလေးကိုနှိပ်လိုက်ပါမယ်ပြီးတော့ရင်ဒီက save ဆိုတဲ့ဟာလေးရှိရပေါ့နော်အဲ့ဟာကိုနှိပ်လိုက်မယ်အဲ့ခါကျရင်တော့ဒီ ADS ကြီးရပေါ့နော်ဒီအပေါ်မှာအမှားလေးပေါ်လာပြီဆိုလို့ရှိရင်တော့ဒါလေးကိုနှိပ်ပြီးထွက်လိုက်လို့ရပါပြီ။အခါကြရင်တော့ဒီမှာအဝိုင်းလဲနေပေါ့နော်ပြီးတော့ရင်တော့အခုဆိုရင်တော့ချက်ဒါရသွားပြီပေါ့ပြီးတော့ရင်ဒီကတန်းလေးကိုနှိပ်လိုက်မယ်။သူကတုံးရတာအဆင်ပြေတယ်ဆိုပေမဲ့သူကတစ်ခါကိုပုံလေးပုံပေါ့နော်ပုံလေးပုံပဲလှုပ်လို့ရတယ်။ဒီလေးပုံထက်ကြော်ပြီးတော့လှုပ်လို့မရဘူးပေါ့နော်အကယ်၍လေးပုံပြည့်သွားပြီဆိုလို့ရှိရင်သူကထိုင်ပြန်ဆောင်ရတယ်ပေါ့ခုနှစ်နာရီကြော်ကြော်လောက်ဆောင်ပြီးရတယ်အဲ့ခါအဲ့ခွန်နိုင်ကြတော့ပြီးသွားပြီဆိုတော့မှသူကထပ်ပြီးတော့လုပ်လို့ရတာပါဆိုတော့လေးပုံကတော့တကယ်ဟိုက limit တက်မှတ်ထားတဲ့သူပေါ့နော်ဒါကကြတော့ဒီ free သုံးတဲ့သူတွေအတွက်ပေါ့ဒါမှမဟုတ် pro နဲ့သုံးတဲ့သူတွေဆိုလို့ရှိရင်တော့သူကတော့အကန့်အသတ်မရှိပေါ့နော်လုပ်လို့ရတယ်ဒီနေ့ video လေးကတော့ဒီလောက်ပါပဲရှင်နားထောင်ပြီးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်